တရုတ်စီဝနည်းပညာဆိုင်ရာကမ္ဘာတစ်ခုကကမ္ဘာပထမဆုံး 3D သွေးကြောမြင်အသစ်ပြုလုပ်တဲ့ဇီဝပုံနှိပ်ဆက်ကိုတီထွင်ထုတ်လုပ်နိုင်ခဲ့ကြောင်းအောက်တိုဘာလ25ရက်နေ့ကကြေညာခဲ့ပြီးတော့အဲ့ဒီပုံနှိပ်ဆက်ကိုအသုံးပြုပြီးလူခန္ဓာကိုအစိပ်ပိုင်းများကိုထုတ်လုပ်လာနိုင်မယ်လို့သိရပါဗျ။တရုတ်နိုင်ငံအနောက်တောင်ပိုင်းစီချွန်ပြည်နယ်ရဲ့မြို့တော်ချန်ဒူးအခြေစိုက်စီချွန်ရီပိုတက်ကမ္ဘာကအဲ့ဒီတီထွင်မှုဟာသူတို့ရဲ့ကိုယ်တိုင်ဖွံ့ဖြိုးနိုင်တဲ့ပင်မာဆယ်ဇီဝမင်းနီးပညာ 3D ဇီဝပုံနှိပ်ဆက်နဲ့ cloud computer စနစ်များကတဆင့်ဖန်တီးနိုင်ခဲ့တာဖြစ်ကြောင်းလည်းပြောကြားခဲ့ပါတယ်။ Rivotech Company ဟာစီချွန်လန်ကွမ်း Company ရဲ့လက်အောက်ခံ Company ခွဲတစ်ခုဖြစ်ပြီးကိုရင်းအင်ကာအစိပ်ပိုင်းများကိုအဟာရဓာတ်များပို့ဆောင်ပေးတဲ့သွေးကြောမြင့်များဟာအင်ကာအစိပ်ပိုင်းများဖန်တီးရမှာမရှိမဖြစ်လိုအပ်တဲ့အခြေခံပစ္စည်းတွေဖြစ်တယ်လို့လည်းသိရပါတယ်။သူတို့အဖွဲ့ဟာ 3D ဇီဝပုံနှိပ်ဆက် Biosensepia နည်းပညာနဲ့ Cloud Computer စနစ်အခြေပြုသတင်းအချက်အလက်များကိုအသုံးပြုပြီးသွေးကြောမြင့်အသစ်ထုတ်လုပ်နိုင်မှုကိုအောင်မြင်စွာဆောင်ရွက်နိုင်ခဲ့ကြောင်းကမ္ဘာကအဆိုပါအောင်မြင်မှုနဲ့ပတ်သက်ပြီးကျွမ်းကျင်မှုများပုံမှုဖြည့်ဆွက်ရန်နိုင်ငံတကာကပူးပေါင်းဆောင်ရွက်လိုသူများကိုရှာဖွေဖို့စံတရှိကြောင်းသိရပါရဲ့ရှင်။